အခန်းကြီးရှိအငယ်1မှ6ရှောလမုန်သည်ဗိမာန်တော်နှင့်နန်းတော်ကိုတည်ဆောက်၍အနှစ်20စေသောအခါဟိရံမင်းပြန်ပေးသောမြို့တို့ကိုရှောလမုန်ပြုပြင်၍ဣသရေလအမျိုးသားတို့ကိုနေစေ၏တဖန်ဟာမတ်ဇောဘမြို့သို့ချီသွား၍နိုင်လေ၏ပြည်ထဲမှတာဒမော်မြို့ဟာမတ်ပြည်၌ရှိသမျှသောဗန္တာတော်မြို့မြို့ရိုးတကားကန့်လန့်ကျင်နှင့်ခိုင်ခံ့သောအထက်ဘေတောရုမြို့နှင့်အောက်ဘေတောရုံမြို့တို့ကိုလည်းတည်လေ၏ဗာလမြို့နှင့်ဗန္တာတော်မြို့များယထာတော်တိန်သောမြို့များမြင်းတော်ကျွေးသောမြို့များယေရုရှလင်မြို့ပတ်လေလေဗနုန်တောင်ပေါ်နိုင်ငံတော်အရပ်ရပ်၌တည်ခြင်းသောမြို့များတို့ကိုလည်းတည်လေ၏အငယ်9မှ17ဣသရေလအမျိုးသားမဖြစ်စည်းသောကြောင့်ပြည်တော်၌ကြံကျွင်းသောတပါးအမျိုးသားဟိတ္တိအာမောရိဖေရဇိဟိဝိယေဗုသိအမျိုးအနွယ်သားစဉ်မြေးဆက်အပေါင်းတို့ကိုရှောလမုန်သည်ယနေ့တိုင်အောင်အခွန်ပေးစေ၏ဣသရေလအမျိုးသားတို့ကိုကားရှောလမုန်သည်အမှုတော်ထမ်းကျွန်မခံစေစစ်သူရဲမူမှန်စစ်ကဲယထာတော်အုပ်မြင်းတော်အုပ်အရာ၌ခံထားတော်မူ၏အမှုတော်ထမ်းများကိုအုပ်တော်သူရှောလမုန်မင်းခံထားသောမူမှတ်ကြီး250ရှိကြ၏ဖာရောဘုရင်၏သမီးတော်ကိုရှောလမုန်သည်ဒါဝိဒ်မြို့မှခေါ်၍သူ့အဖို့တည်ဆောက်သောနန်းတော်သို့ဆောင်ခဲ့၏အကြောင်းမူကားထာဝရဘုရား၏သေတ္တာတော်ရောက်လာသောအရပ်သည်တန်ရှင်းသောကြောင့်ငါမယားသည်ဣသရေလရှင်ဘုရင်ဒါဝိဒ်အိမ်တော်၌မနေသင့်ဟုသဘောရှိ၏အငယ်7မှ18ဗိမာန်တော်ဦးရှိမှတည်သောထာဝရဘုရား၏ရစ်ပလင်ပေါ်မှာရှောလမုန်သည်မောရှေ၏ပညတ်တရားနှင့်အညီနေ့တိုင်းမြည်မျှပူဇော်ရသောမိရှုရာရစ်ကိုထာဝရဘုရားအားနေ့တိုင်းပူဇော်လေ့ရှိ၏ထိုမှတပါဥပုသ်နေ့နှင့်လဆန်းနေ့၌၎င်းအဇုမပွဲခုနသတင်းပွဲတကေနေပွဲဒီဟုသောတနှစ်လျင်ဓမ္မပွဲသုံးပွဲခံသောနေ့၌၎င်းရစ်ပူဇော်လေ့ရှိ၏ခမည်းတော်ဒါဝိဒ်စီရင်သည့်အတိုင်းယဇ်ပုရောဟိတ်တို့သည်အလှည့်ယဇ်ပုရောဟိတ်အမှုကို၎င်းလေဝိသားတို့သည်နေ့ရက်အစဉ်ဝတ်ပြုသင့်သည့်အတိုင်းယဇ်ပုရောဟိတ်တို့နှင့်ဝိုင်း၍ထောမနာတည်ခြင်းဆိုသဖြင့်မိမိတို့အမှုကို၎င်းတက္ကစောင့်တို့သည်အလှည့်တကားရှိသမျှတို့ကိုစောင့်ခြင်းအမှုကို၎င်းအသီးအသီးဆောင်ရွက်စေခြင်းငှာခန့်ထား၏ထိုသို့ဘုရားသခင်၏လူဒါဝိဒ်မှားထားနှင့်တည်းအမှုတော်များဗန္တာတော်များနှင့်ဆိုင်သောအရာမှာရှင်ဘုရင်မှားထားသမျှအတိုင်းထိုသူတို့သည်ပြုကြ၏ထာဝရဘုရား၏အိမ်တော်အမြင့်မချမီလက်ဆက်တတ်တည်တိုင်အောင်ရှောလမုန်လှုပ်ဆောင်ရန်အမှုရှိသမျှသည်အသင့်ပြင်ဆင်ပြီးဖြစ်၍အိမ်တော်ကိုလက်ဆက်တတ်လေ၏တဖန်ရှောလမုန်သည်အေဒုံပြည်တွင်ပင်လယ်ကမ်းနား၌ဧဇယုန်ဂါဗာမြို့နှင့်အေလုတ်မြို့သို့သွား၏ဟိရန်သည်လည်းပင်လယ်ကူးသောအမှုကိုနားလည်သောမိမိလူများသင်္ဘောများကိုမိမိကျွန်တို့နှင့်အတူရှောလမုန်ထံသို့စေလွှတ်သဖြင့်သူတို့သည်ရှောလမုန်မင်း၏ကျွန်တို့နှင့်အတူဩဖိရမြို့သို့သွား၍ရွှေအခွက်450ကိုရှောလမုန်မင်းကြီးထံသို့ဆောင်ခဲ့ကြ၏အခန်းကြီး9အငယ်1မှ9ရှေဘပြည်ကိုအစိုးရသောမိဖုရားသည်ရှောလမုန်၏တည်င်းကိုကြားလျင်နည်းနည်းခက်ခဲသောပြဿနာအားဖြင့်သူ့ကိုစုံစမ်းခြင်းငှာနန္တာမျိုးနှင့်များစွာသောရွှေအဖိုးထိုက်သောကြောက်တို့ကိုဆောင်သောကလအုပ်များလိုက်သောသူများနှင့်တကွယေရုရှလင်မြို့သို့လာ၏ရှောလမုန်မင်းကြီးထံသို့ရောက်သောအခါမိမိအလိုဆန္ဒရှိသမျှကိုဆွေးနွေးမေးမြန်းလေ၏သူမေးမြန်းသောပြဿနာရှိသမျှတို့ကိုရှောလမုန်သည်ဖြေလေ၏နားမလည်၍မဖြေနိုင်သောအရာတစ်စုံတစ်ခုမျှမရှိရှေဘမိဖုရားသည်ရှောလမုန်၏ပညာကို၎င်းတည်ဆောက်သောအိမ်တော်ကို၎င်းစားပွဲတော်တစားကို၎င်းအမှုတော်ဆောက်တို့နေရာထိုင်ရာကို၎င်းလူလင်တို့ခါစားသည့်အချင်းရာကို၎င်းသူတို့ဝတ်သောအဝတ်စားကို၎င်းဝန်စည်းများနှင့်သူတို့ဝတ်သောအဝတ်စားကို၎င်းထာဝရဘုရား၏အိမ်တော်၌မိရှို့ရာရစ်ပူဇော်ခြင်းကို၎င်းမြင်သောအခါမိမောတွေ့ဝေလျက်ရှိ၍ကိုယ်တော်၏အချင်းရာနှင့်ကိုယ်တော်၏ပညာကိုအကျွန်ုပ်သည်ကိုယ်ပြည်၌ကြားရသောသတင်းစကားမှန်ပါ၏သို့တော်လည်း
ကိုယ်တိုင်ရောက်၍မမြင်မီထိုစကားကိုမယုံယခုမူကားကိုယ်တော်ပညာကျဲခြင်းအရာမှာအရင်ကြားရသောစကားသည်တဝက်ကိုမျှမမီအကျွန်ုပ်ကြားရသောသတင်းကိုကိုယ်တော်လွန်ကဲပါ၏ရှေ့တော်၌အစဉ်နေ၍ပညာတော်ကိုကြားရသောကိုယ်တော်၏လူနှင့်ကိုယ်တော်၏ကျွန်တို့သည်မင်္ဂလာရှိကြပါ၏ကိုယ်တော်ကိုနှစ်သက်၍ကိုယ်တော်၏ဘုရားသခင်ထာဝရဘုရားကိုစားတော်ရှင်မြင်းအရာနှင့်ယာစပလင်တော်ပေါ်မှာတင်တော်မူသောကိုယ်တော်၏ဘုရားသခင်ထာဝရဘုရားသည်မင်္ဂလာရှိတော်မူစေတည်းကိုယ်တော်၏ဘုရားသခင်သည်ဣသရေလအမျိုးကိုချစ်၍အစဉ်အမြဲတည်စေခြင်းသောကြောင့်ဖြောင့်မတ်စွာတရားစီရင်စေခြင်းငှာကိုယ်တော်ကိုဣသရေလရှင်မြင်းအရာ၌ခန့်ထားတော်မူပြီဟုရှင်မြင်းအားပြောဆို၍ရွှေအခွက်120နန္တာမျိုးအများကြောက်မြတ်တို့ကိုဆက်လေ၏ရှေဘမိဖုရားသည်ရှောလမုန်မင်းကြီးအားဆက်သောနန္တာမျိုးနှင့်တူသောနန္တာမျိုးသည်မရှိရှောလမုန်မင်းကြီးသည်ရှေဘမိဖုရားဆက်သည့်အတွက်ပြန်ပေးသောလက်ဆောင်မှတပါမိဖုရား၏အလိုဆန္ဒပြည့်စုံစေခြင်းငှာသူတောင်းသမျှကိုလည်းပေးတော်မူ၏ထိုနောက်မှမိဖုရားသည်မိမိကျွန်တို့နှင့်တကွမိမိပြည်သို့ပြန်သွားလေ၏အငယ်30မှ21ဩဖိရမြို့မှရွှေကိုဆောင်ခဲ့သောဟိရန်ကျွန်နှင့်ရှောလမုန်ကျွန်တို့သည်အာလဂုန်တစ်သားများကြောက်မြတ်များတို့ကိုလည်းဆောင်ခဲ့ကြ၏ထိုအာလဂုန်တစ်သားဖြင့်ရှင်ဘုရင်သည်ဗိမာန်တော်ပုလုံးတန်းနှင့်နန်းတော်ပုလုံးတန်းကို၎င်းတည်ခြင်းဆိုသောသူတို့စောင်းနှင့်တယောတို့ကို၎င်းလုပ်လေ၏ထိုသို့သောအာလဂုန်တစ်သားသည်ယူဒပြည်၌တခါမျှမပေါ်လာရှောလမုန်ထံသို့တစ်နှစ်လျှင်ရောက်သောရွှေအချိန်ကားအခွက်666ပိဿာဖြစ်သည်ထိုမှတပါကုန်သည်များလျှဲသမားများအာရတ်မင်းကြီးရှိသမျှမြို့ဝန်များဆက်သောရွှေရှိသေး၏ရှောလမုန်မင်းကြီးသည်ရွှေ6ပိဿာစီဖြင့်ဒိုင်းကြီး200 3ပိဿာစီဖြင့်ဒိုင်းငယ်300တို့ကိုထုလုပ်၍လေဗနုန်တောတစ်သားနှင့်တိဆောက်သောနန်းတော်၌ထားတော်မူ၏ရှင်ဘုရင်သည်လည်းစင်စွယ်ရာဇပလင်ကြီးကိုလုပ်၍ရွှေစင်နှင့်မွမ်းမံလေ၏လှေကား6တစ်နှင့်ရွှေဖနက်သည်ရာဇပလင်တော်နှင့်တဆက်တည်းရှိ၏ထိုင်ရာတစ်ဖက်တစ်ချက်၌မှီစရာလက်ယုံတန်းနှင့်ပြည့်စုံ၍လက်ယုံတန်းအနားမှာခြင်သစ်2ကောင်ရပ်နေ၏လှေကား6တစ်အပေါ်တွင်တစ်ဖက်တစ်ချက်၌လည်းခြင်သစ်12ကောင်ရပ်နေ၏ထိုသို့သောရာဇပလင်သည်အဘယ်တိုင်းနိုင်ငံ၌မျှမရှိရှောလမုန်မင်းကြီးတောက်သောဖလားတော်ရှိသမျှနှင့်လေဗနုန်နန်းတော်၌သုံးသောဖလားတော်ရှိသမျှတို့သည်ငွေဖလားမဟုတ်ရွှေဖလားတသက်ဖြစ်၏ရှောလမုန်လက်ထက်၌ငွေကိုအလင်းပမာဏမပြုတတ်ကြရှင်ဘုရင်၏သင်္ဘောသည်ဟိရန်မင်းကျွန်တို့နှင့်တာရှုမြို့သို့တွားတတ်သဖြင့်3နှစ်တကာတာရှုသင်္ဘောသည်ပြန်လာ၍ရွှေငွေစင်စွယ်မြောက်များဒေါင်းများကိုဆောင်ခဲ့တတ်၏အငယ်22မှ31ထိုသို့ရှောလမုန်သည်မြေကြီးပေါ်မှရှိသမျှသောရှင်ဘုရင်တို့ထက်ပညာနှင့်စည်းစိမ်အားဖြင့်လွန်ကဲ၏ရှောလမုန်၏နှလုံး၌ဘုရားသခင်သွင်းပေးတော်မူသောပညာကိုအတိုင်းတိုင်းအပြည်ပြည်ရှင်ဘုရင်တို့သည်ကြားရအံ့သောငှာမျက်နာတော်ကိုဖူးလာကြ၏လာသောသူအသီးသီးတို့သည်ရွှေဖလားငွေဖလားအဝတ်တန်ဆာစစ်တိုက်လက်နှင့်နန္တာမျိုးမြင်းလားတို့ကိုနှစ်တိုင်းအခွန်ဆက်ရကြ၏ရှောလမုန်သည်လည်းယထာတော်များနှင့်ထိုင်သောမြင်းတင်းကုတ်4000မြင်းစည်းသူရဲ12000ရှိ၏ယထာထိန်မြို့တို့၌၎င်းယေရုရှလင်မြို့အထံတော်၌၎င်းထား၏မြစ်ကြီးမှဆ၍ဖိလိတိပြည်နှင့်အေဂရုပြည်စွန်းတိုင်အောင်ရှိသောရှင်ဘုရင်အပေါင်းတို့ကိုအစိုးရ၏ရှင်ဘုရင်သည်ယေရုရှလင်မြို့၌ငွေကိုကြောက်ခဲကဲ့သို့၎င်းအာရဇ်ပင်တို့ကိုလွင်ပြင်၌ပေါက်သောတဖန်းပင်ကဲ့သို့၎င်းများပြားစေ၏ရှောလမုန်ထံသို့မြင်းများကိုအေဂရုပြည်အစရှိသောခတ်သိမ်းသောပြည်မှဆောင်ခဲ့ကြ၏ရှောလမုန်ပြုမူသောအမှုရာကျွင်းလေသမျှအစအဆုံးတို့သည်ပရောဖက်နာသန်၏ကျမ်းရှိလောမြို့သားအဟိယ၏အနာဂတ္တိကျမ်းနေဗတ်သားယေရောဗောင်တစ်ဖက်၌ပရောဖက်ဣဒေါ၏ဗျာဒိတ်ကျမ်း၌ရေးထားလျက်ရှိ၏ရှောလမုန်သည်ယေရုရှလင်မြို့၌နေ၍ဣသရေလနိုင်ငံကိုအနှစ်40စိုးစံပြီးမှဘိုးဘေးတို့နှင့်အိပ်ပျော်၍ခမည်းတော်ဒါဝိဒ်မြို့၌တင်းကြိုခြင်းကိုခံလေ၏သားတော်ယောဗောင်သည်ခမည်းတော်အရာ၌နန်းထိုင်၏
အခန်းကြီး30အငယ်1မှ9ဣသရေလအမျိုးသားအပေါင်းတို့သည်ယောဗောင်ကိုရှင်ဘုရင်အရာ၌ချီးမြှောက်ခြင်းငှါရှေခင်မြို့သို့သွားကြ၍သူသည်လည်းသွား၏ရှောလမုန်မင်းကြီးထံမှအဲဂုတ္တုပြည်သို့ပြေးသောနေဗတ်၏သားယေရောဗောင်သည်ထိုသိတင်းကိုကြား၍အဲဂုတ္တုပြည်မှပြန်လာ၏ဣသရေလလူတို့သည်သူထံသို့လူကိုစေလွှတ်၍ခေါ်သဖြင့်လူအပေါင်းတို့သည်သူနှင့်အတူယောဗောင်ထံသို့ဝင်လျက်ခမည်းတော်သည်ကျွန်တော်တို့၌လေးသောတဘိုးကိုတင်ပါပြီခမည်းတော်ထံမှပင်ပန်းစွာဆောင်ရွက်ရသောအမှုတင်တော်မူသောတဘိုးလေးကိုပေါ့စေတော်မူပါထိုသို့ပြုတော်မူလျှင်ကျွန်တော်တို့သည်အမှုတော်ကိုထမ်းပါမည်ဟုလျှောက်ဆိုကြ၏ယောဗောင်ကလည်းသုံးရက်လွန်မှတဖန်လာကြဦးလော့ဟုမိန့်တော်မူလျှင်သူတို့သည်တွားကြ၏ထိုအခါယောဗောင်မင်းကြီးသည်ခမည်းတော်ရှောလမုန်အသက်ရှင်စဉ်အခါအထံတော်၌ခစားသောအသက်ကြီးသူတို့နှင့်တိုင်ပင်၍ဤသူတို့အားငါပြန်ပြောရမည်အကြောင်းအဘယ်သို့အကြံပေးကြမည်နည်းဟုမေးသောသူတို့ကကိုယ်တော်သည်ဤသူတို့၌ကျေးဇူးပြုလျက်သူတို့စိတ်ကိုဖြေ၍ကောင်းသောစကားကိုပြောတော်မူလျှင်သူတို့သည်အစဉ်ကိုယ်တော်၏ကျွန်ခံကြပါလိမ့်မည်ဟုလျှောက်ထားကြ၏အငယ်8မှ19အသက်ကြီးသူတို့ပေးသောအကြံကိုယောဗောင်သည်မလိုက်ခစားမြဲခစားသောမိမိတငယ်ချင်းတို့နှင့်တိုင်ပင်လျက်ပြည်သားတို့ကခမည်းတော်တင်သောတဘိုးကိုပေါ့စေတော်မူပါဟုလျှောက်ဆိုကြသည်ဖြစ်၍သူတို့အားငါပြန်ပြောရမည်အကြောင်းအဘယ်သို့အကြံပေးကြမည်နည်းဟုမေးသောထိုသူငယ်ချင်းလူလင်တို့ကခမည်းတော်သည်ကျွန်တော်တို့၌တဘိုးကိုလေးစေပါပြီပေါ့စေတော်မူပါဟုလျှောက်သောပြည်သားတို့အားကိုယ်တော်ကငါလက်တန်းသည်ငါခမည်းတော်ခါထက်သာ၍ကြီးလိမ့်မည်ငါခမည်းတော်သည်တင်တို့အပေါ်မှာလေးသောတဘိုးကိုတင်လေပြီငါသည်လည်းထပ်၍တင်ဦးမည်ငါခမည်းတော်သည်တင်တို့ကိုကြိမ်လုံးနှင့်ရိုက်လေပြီငါသည်လည်းကင်းမီးကောက်နှင့်ရိုက်ဦးမည်ဟုပြန်ပြောတော်မူပါဟုလျှောက်ထားကြ၏ရှင်ဘုရင်ကသုံးရက်မြောက်သောနေ့၌တဖန်လာကြဦးလော့ဟုနေ့ရက်ကိုချိန်ချက်သည့်အတိုင်းသုံးရက်မြောက်သောနေ့၌ယေရောဗောင်နှင့်လူအပေါင်းတို့သည်ယောဗောင်ထံသို့ရောက်လာကြ၏ထိုအခါယောဗောင်မင်းကြီးသည်အသက်ကြီးသူတို့ပေးသောအကြံကိုမလိုက်လူပြိုတို့ပေးသောအကြံကိုလိုက်လျက်ခမည်းတော်သည်တင်တို့အပေါ်မှာလေးသောတဘိုးကိုတင်လေပြီငါသည်လည်းထပ်၍တင်ဦးမည်ငါခမည်းတော်သည်တင်တို့ကိုချိန်လုံးနှင့်ရိုက်လေပြီငါသည်လည်းကင်းမီးကောက်နှင့်ရိုက်ဦးမည်ဟုကြမ်းတမ်းစွာပြန်ပြောတော်မူ၏ရှင်ဘုရင်သည်ပြည်သားတို့စကားကိုနားမထောင်ရသည့်အကြောင်းကားထာဝရဘုရားသည်ရှိလောမြို့သားအဟိယအားဖြင့်နေဗတ်၏သားယေရောဗောင်အားမိန့်တော်မူသောစကားကိုပြည့်စုံစေတော်မူမည်အကြောင်းသည်ဣသရေလအမျိုးသားအပေါင်းတို့သည်ရှင်ဘုရင်နားမထောင်ကြောင်းကိုသိမြင်လျှင်ငါတို့သည်ဒါဝိဒ်နှင့်အဘယ်သို့ဆက်ဆံသနည်းယေရှဲ၏သားနှင့်အဘယ်သို့အမွေခံရသေးသနည်းအိုဣသရေလအမျိုးသင်တို့နေရာသို့အသီးအသီးသွားကြအိုဒါဝိဒ်သင်အိမ်ကိုကြည့်ရှုလော့ဟုရှင်ဘုရင်အားပြန်ပြောလျက်ဣသရေလလူအပေါင်းတို့သည်မိမိတို့နေရာသို့ပြန်သွားကြ၏တို့အတွင်ယုဒမြို့ရွာတို့၌နေသောဣသရေလလူတို့ကိုယောဗောင်သည်အုပ်စိုးရသေး၏ထိုအခါယောဗောင်မင်းကြီးသည်အခွန်တော်ဝန်အဒေါနိရံကိုစေလွှတ်၍ဣသရေလအမျိုးသားတို့သည်သူ့ကိုသေအောင်ကြောက်ခဲနှင့်ပစ်ကြ၏ယောဗောင်မင်းကြီးသည်ယထာတို့ကိုအလျင်မြန်တက်၍ယေရုရှလင်မြို့သို့ပြေးလေ၏ထိုသို့ဣသရေလမျိုးသည်ယနေ့တိုင်အောင်ဒါဝိဒ်မင်းမျိုးကိုပုန်ကန်ကြ၏ခန်းကြီး7အငယ်1မှ4ယောဗောင်သည်ယေရုရှလင်မြို့သို့ရောက်သောအခါဣသရေလမျိုးကိုစစ်တိုက်၍နိုင်ငံတော်ကိုယောဗောင်လက်သို့ရောက်ပြန်စေခြင်းငှါယုဒအမျိုးနှင့်ဗင်္ယာမိန်အမျိုးထဲကရွေးချယ်သောစစ်သူရဲ180,000တို့ကိုစုဝေးစေ၏တို့ရတွင်ဘုရားသခင်နှုတ်ပတ်တော်သည်ဘုရားသခင်လူရှေမာယသို့ရောက်၍တင်ဒီရှောလမုန်သားယုဒဘုရင်ယောဗောင်နှင့်ယုဒခရိုင်ဗင်္ယာမိန်ခရိုင်၌ရှိသောဣသရေလလူအပေါင်းတို့အားထာဝရဘုရား၏အမိန့်တော်ကိုဆင့်ဆိုရမည်မှာသင်တို့ညီအစ်ကိုတို့ကိုစစ်တိုက်ခြင်းငှါချီ၍မသွားကြနှင့်လူအပေါင်းတို့ကိုနေရာသို့ပြန်သွားကြလော့ဤအမှုကိုငါစီရင်ပြီဟုမိန့်တော်မူသောထာဝရဘုရား၏စကားတော်ကိုနားထောင်၍ယေရောဗောင်ကိုစစ်မချီဘဲပြန်သွားကြ၏အငယ်9မှ19ယောဗောင်သည်ယေရုရှလင်မြို့၌နေ၍ယုဒပြည်၌ခိုင်ခံ့သောမြို့တို့ကိုပြုစုရာတွင်ဗက်လင်မြို့ဧတံမြို့တေကောမြို့ဗေဆုရမြို့ရှောကောမြို့
အဒုလံမြို့ဂါသမြို့မယေရှမြို့ဇိဖမြို့အဒေါရိမ်မြို့လာခိရှမြို့အဇေကာမြို့ဇောရာမြို့အာဇလုန်မြို့ဟေဗြုန်မြို့ဒီဟုသောယုဒခရိုင်နှင့်ဗင်္ယာမိန်ခရိုင်တွင်ခိုင်ခံ့သောမြို့တို့ကိုပြုစုလေ၏ရဲတိုက်များကိုလည်းခိုင်ခံ့စေ၍အကြီးအကဲနှင့်တကွစပျစ်ရည်များရိတ်ခါများကိုတူထားလေ၏ယုဒမျိုးနှင့်ဗင်္ယာမိန်မျိုးသည်အမှုတော်ကိုထမ်းရွက်သောကြောင့်မြို့အသီးသီးတို့၌ဒိုင်းလွှားလှံလက်နက်များကိုထား၍အလွန်ခိုင်ခံ့စေ၏ဣသရေလပြည်အရပ်ရပ်၌ရှိသောယဇ်ပုရောဟိတ်လေဝိသားတို့သည်မိမိတို့နေရာမှအထံတော်သို့လာကြ၏လေဝိသားတို့သည်မိမိတို့နေရာဖြစ်သောပိုင်ထိုက်ရာအရပ်ကိုစွန့်၍ယုဒပြည်ယေရုရှလင်မြို့သို့ရောက်လာသောအကြောင်းဟူမူကားယေရောဗောင်နှင့်သူ၏သားတို့သည်လေဝိသားတို့ကိုထာဝရဘုရားရှေ့တော်၌ယဇ်ပုရောဟိတ်အမှုကိုစောင့်ရသောအရာမှချ၍မြင့်သောအရပ်နတ်ဆိုးမိမိလုပ်သောနွားတငယ်တို့အဖို့ယဇ်ပုရောဟိတ်တို့ကိုခန့်ထားသည်ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားကိုရှာလိုသောငါသဘောချသောသူတို့သည်လည်းဣသရေလခရိုင်များထဲကထွက်၍ဘိုးဘေးတို့၏ဘုရားသခင်ထာဝရဘုရားအားယဇ်ပူဇော်အံ့သောငါလေဝိသားတို့နောက်သို့လိုက်၍ယေရုရှလင်မြို့သို့ရောက်လာကြ၏ထိုသို့သူတို့သည်ယုဒနိုင်ငံကိုအားပေး၍ရှောလမုန်သားယောဗံကိုသုံးနှစ်ပတ်လုံးခိုင်ခံ့စေကြ၏သုံးနှစ်ပတ်လုံးဒါဝိဒ်လမ်းရှောလမုန်လမ်းသို့လိုက်ကြ၏အငယ်18မှ23ယောဗံသည်လည်းဒါဝိဒ်သားယေရိမုတ်သမီးမဟာလတ်ယေရှဲသားအေလျာဘသမီးအဘိဟဲလနှင့်ဆုံဖက်၍ယုရှရှမာရိဇာဟံသားသုံးယောက်တို့ကိုမြင်ရ၏ထိုနောက်အဘရှလုံသမီးမာခာနှင့်ဆုံဖက်၍အဘိယအတဲဇိဇရှေလောမိတ်တို့ကိုမြင်ရ၏ယောဗံသည်ခင်မွန်း18ယောက်မောင်မမိတ်တန်60တို့ကိုသိမ်းယူ၍သား28ယောက်သမီး60တို့ကိုရသည်တွင်အဘရှလုံသမီးမာခာကိုအခြားသောခင်မွန်းမောင်မမိတ်တန်အပေါင်းတို့ထက်သာ၍ချစ်သောကြောင့်မာခာ၏သားအဘိယကိုရှင်ဘုရင်အရာ၌ခန့်ထားမည်အကြံရှိ၍ညီကိုတို့တွင်အကြီးဆုံးဖြစ်စေခြင်းကချီးမြှောက်လေ၏ပညာသတိနှင့်စီရင်၍ယုဒခရိုင်နှင့်ဗင်္ယာမိန်ခရိုင်အရပ်ရပ်တို့တွင်ခိုင်ခံ့သောမြို့ရှိသမျှတို့၌မိမိသားတို့ကိုအနှံ့ပြားနေရာချ၍များစွာသောရိက္ခာကိုတူထား၏မယားအများတို့ကိုအလိုရှိ၏အခန်းကြီး7အငယ်1မှ4ယောဗောင်မင်းသည်မိမိနိုင်ငံကိုတည်စေ၍အားကြီးသောအခါဣသရေလအမျိုးရှိသမျှနှင့်တကွထာဝရဘုရား၏တရားတော်ကိုစွန့်၍ထာဝရဘုရားကိုပြစ်မှားသောကြောင့်ယောဗံမင်းကြီးနန်းစံ9နှစ်တွင်အေဂုတုရှင်ဘုရင်ရှိရှက်သည်ယထာ1200မြင်းစည်းတရေ6000မရေတွက်နိုင်သောအေဂုတုပြည်သားများလိဗုပြည်သားတုကိပြည်သားအေသယောပိပြည်သားတို့နှင့်တကွယေရုရှလင်မြို့သို့စစ်ချီ၍ယုဒပြည်၌ခိုင်ခံ့သောမြို့တို့ကိုတိုက်ယူပြီးမှယေရုရှလင်မြို့သို့ရောက်လေ၏အငယ်9မှ10ထိုအခါရှိရှက်မင်းကြောင့်ယေရုရှလင်မြို့၌စုဝေးသောယုဒမင်းများထံယောဗောင်မင်းထံတော်သို့ပရောဖက်ရှေမာယသည်လာ၍ထာဝရဘုရားမိန့်တော်မူသည်ကားသင်တို့သည်ငါ့ကိုစွန့်သောကြောင့်ငါသည်သင်တို့ကိုရှိရှက်မင်းလက်သို့အပ်လေပြီဟုအမိန့်တော်ကိုဆင့်ဆိုလျှင်ရှင်ဘုရင်နှင့်ယုဒမင်းတို့ကထာဝရဘုရားဖြောင့်မတ်တော်မူသည်ဟုဆို၍မိမိတို့ကိုနှိမ့်ချကြ၏ထိုသို့နှိမ့်ချကြောင်းကိုထာဝရဘုရားမြင်လျှင်နှုတ်ကပတ်တော်သည်ရှေမာယသို့ရောက်၍သူတို့သည်နှိမ့်ချကြပြီထိုကြောင့်သူတို့ကိုငါမဖျက်ဆီးအနည်းငယ်သောချမ်းသာကိုပေးမည်ရှိရက်လက်ဖြင့်ယေရုရှလင်မြို့အပေါ်သို့ငါအမျက်ကိုမသွန်းလောင်းရတို့ရတွင်ငါထံ၌အမှုထမ်းခြင်းတပါးမျိုးသားရှင်ဘုရင်ထံ၌အမှုထမ်းခြင်းကိုပိုင်းခြား၍သိစေခြင်းကရှိရှက်မင်းထံ၌ကျွန်ခံရကြမည်ဟုမိန့်တော်မူ၏အေဂုတုရှင်ဘုရင်ရှိရှက်သည်ယေရုရှလင်မြို့သို့ရောက်၍ဗိမာန်တော်ဗန္တာနှင့်နန်းတော်ဗန္တာရှိသမျှကိုသိမ်းသွား၏ရှောလမုန်လုပ်သောရွှေတိုင်းရှိသမျှကိုလည်းယူသွား၏ယောဗောင်မင်းကြီးသည်ရွှေတိုင်းအစားကြေးဝါတိုင်းတို့ကိုလုပ်၍နန်းတော်တံခါးဆောင်ကိုရံတော်မူ၌အပ်လေ၏အငယ်7မှ16ရှင်ဘုရင်သည်ဗိမာန်တော်သို့သွားသောအခါကိုရံတော်သားတို့သည်ဒိုင်းတို့ကိုဆောင်၍နောက်တဖန်မိမိတို့စောင့်ရာအခန်းမှပြန်ထားကြ၏
ထိုသို့ရှင်ဘုရင်သည်ကိုယ်ကိုနှိမ့်ချသောအခါထာဝရဘုရားသည်သူ့ကိုရှင်းရှင်းဖျက်ဆီးမည်အကြောင်းအမျက်တော်ကိုလွှဲတော်မူ၏ယုဒပြည်၌လည်းပြည်မှုပြည်ရေးတာယာသဖြင့်ယောဗောင်မင်းကြီးသည်ယေရုရှလင်မြို့၌ကိုယ်ကိုခိုင်ခံ့စေ၍စိုးစံသေး၏ယောဗောင်သည်နန်းထိုင်သောအခါအသက်42နှစ်ရှိ၏ထာဝရဘုရားသည်နာမတော်တည်เสียဖို့ဣသရေလခရိုင်များတို့အထက်ကရွေးကောက်သောယေရုရှလင်မြို့၌18နှစ်စိုးစံလေ၏မေရောကအာမုန်အမျိုးသားနေမတ်အမည်ရှိ၏ထာဝရဘုရားကိုရှာလိုသောငှာမိမိသဘောမချသောကြောင့်ဒုစရိုက်အမှုကိုပြု၏ယောဗောင်ပြုမှုသောအမှုအရာအစအဆုံးတို့သည်ပရောဖက်ရှေမာယ၏ကျမ်းနှင့်ပရောဖက်ဣဒိုစီရင်သောသားစဉ်မြေးဆက်စင်း၌ရေးထားလျက်ရှိ၏ယောဗောင်နှင့်ယေရောဗောင်တို့သည်အသက်ရှည်သမျှကာလပတ်လုံးရန်ဘက်ပြုကြ၏ယောဗောင်သည်လည်းဘိုးဘေးတို့နှင့်အိပ်ပျော်၍ဒါဝိဒ်မြို့၌တင်းကြိုခြင်းကိုခံလေ၏သားတော်အဘိယသည်ခမည်းတော်အရာ၌နန်းထိုင်၏အခန်းကြီး73အငယ်1မှ10ယေရောဗောင်မင်းကြီးနန်းစံ12နှစ်တွင်အဘိယသည်ယေရုရှလင်မြို့၌မင်းပြု၍ယုဒပြည်ကို3နှစ်စိုးစံ၏မေရောကဂိဗာမြို့သားဩယေလ၏သမီးမာခာအမည်ရှိ၏အဘိယနှင့်ယေရောဗောင်တို့သည်စစ်တိုက်သောအကြောင်းအရာဟုမူကားအဘိယသည်ရွေးချယ်သောစစ်သူရဲကောင်း4သိန်းနှင့်စစ်ခင်းခြင်း၏ယေရောဗောင်သည်ရွေးချယ်သောစစ်သူရဲကောင်း8သိန်းနှင့်စစ်ခင်းခြင်း၏အဘိယသည်ဧဖရိမ်ခရိုင်ဇေမရိမ်တောင်ပေါ်မှရပ်လျက်အိုယေရောဗောင်နှင့်ဣသရေလလူအပေါင်းတို့နားထောင်ကြလော့ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားသည်ဆားနှင့်ရှင်သောဗြိဉ္ဉ်အားဖြင့်ဣသရေလနိုင်ငံကိုဒါဝိဒ်နှင့်သားတော်မြေးတော်တို့၌အစဉ်အပ်တော်မူကြောင်းကိုသင်တို့သိမှတ်သင့်သည်မဟုတ်လောတို့ရတွင်ဒါဝိဒ်သားတော်ရှောလမုန်၏ကျွန်နေဗတ်သားယေရောဗောင်သည်မိမိအရှင်ကိုတစ်ဖက်ထ၍ပုန်ကန်လေပြီရှောလမုန်သားယောဗောင်သည်အသက်ငယ်၍သဘောနူးညံ့သောကြောင့်မစီးတားနိုင်သောအခါလျက်ပေါ်သောသူအာဓမလူတို့သည်ယေရောဗောင်ထံမှစုဝေး၍ယောဗောင်မင်းတစ်ဖက်၌ကိုခိုင်ခံ့စေကြ၏ယခုလည်းသင်တို့သည်ဒါဝိဒ်၏သားမြေး၌ရှိသောထာဝရဘုရား၏နိုင်ငံတော်ကိုစီးတားမည်ဟုကြံစီကြသည်တကားသင်တို့သည်များပြား၍သင်တို့ဘုရားအရာ၌ယေရောဗောင်လုပ်သောရွှေနွားတငယ်တို့လည်းရှိကြ၏သင်တို့သည်ထာဝရဘုရားခန့်ထားတော်မူသောယဇ်ပုရောဟိတ်အာရုန်အမျိုးနှင့်လေဝိအမျိုးသားတို့ကိုနှင်ထုတ်၍တပါးအမျိုးသားထုံးစံတိုင်းကိုအဖို့ယဇ်ပုရောဟိတ်တို့ကိုလှုပ်ကြပြီမဟုတ်လောထိုတို့နှင့်ညီနွားတငယ်တကောင်နှင့်တိုး9ကောင်ကိုပေး၍ယဇ်ပုရောဟိတ်အရာ၌ခန့်ထားခြင်းကိုခံသောသူမည်သည်ကားဖျားမဟုတ်သောသူထံမှယဇ်ပုရောဟိတ်ပြုအပ်သည်တကားငါတို့မူကားထာဝရဘုရားကိုမစွန့်ထိုဘုရားသည်ငါတို့၏ဘုရားသခင်ဖြစ်တော်မူ၏ထာဝရဘုရား၏အမှုတော်ကိုထမ်းသောယဇ်ပုရောဟိတ်တို့သည်အာရုန်အမျိုးဖြစ်ကြ၏လေဝိသားတို့သည်လည်းမိမိတို့အမှုကိုစောင့်နေကြ၏အငယ်7မှ22ထာဝရဘုရားရှေ့တော်၌မီးရှို့ရာယဇ်နှင့်နံ့သာပေါင်းကိုနံနက်တိုင်းညဦးတိုင်းမီးရှို့ကြ၏တန်ရှင်းသောစပွဲပေါ်မှရှေ့တော်မုန့်ကို၎င်းညဦးတိုင်းထွန်းเสียဖို့ရွှေမီးခုံနှင့်မီးခွက်တို့ကို၎င်းပြင်ဆင်ကြ၏ငါတို့သည်ငါတို့၏ဘုရားသခင်ထာဝရဘုရား၏အမှုတော်ကိုစောင့်ကြ၏သင်တို့မူကားထာဝရဘုရားကိုစွန့်ကြပြီဘုရားသခင်ကိုယ်တော်တိုင်သည်ငါတို့တွင်ဗိုလ်မင်းဖြစ်တော်မူ၏ဘုရားသခင်၏ယဇ်ပုရောဟိတ်တို့သည်လည်းတဘိုးမှုတ်လျက်သင်တို့တစ်ဖက်၌နှိုးဆော်ခြင်းငှာငါတို့တွင်ရှိကြ၏အိုဣသရေလအမျိုးသားတို့ဘိုးဘေးတို့၏ဘုရားသခင်ထာဝရဘုရားတစ်ဖက်၌မတိုက်ကြနှင့်တိုက်လျင်ရှုံးရကြလိမ့်မည်ဟုပြောဆို၏ယေရောဗောင်သည်ယုဒလူတို့နောက်၌မထင်မရှားတက်ချီစေ၍ကိုယ်တိုင်တစ်ဖက်ချောင်းနေသောသူတစ်ဖက်ယုဒတပ်ကိုဝိုင်းကြ၏ယုဒလူတို့သည်ပြန်ကြည့်သောအခါစစ်မှုဝိုင်းမိသည်ကိုမြင်လျှင်ထာဝရဘုရားအားဟစ်ခေါ်၍ယဇ်ပုရောဟိတ်တို့သည်လည်းတဘိုးမှုတ်ကြ၏တဖန်ယုဒလူတို့သည်ကြွေးကြော်သောအခါဘုရားသခင်သည်ယေရောဗောင်ကိုအဘိယနှင့်ယုဒလူတို့ရှေ့မှဒဏ်ခတ်တော်မူသဖြင့်ဣသရေလအမျိုးသားတို့သည်ပြေး၍သူတို့ကိုယုဒလူတို့လက်သို့ဘုရားသခင်အပ်တော်မူ၏
အဘိယနှင့်သူ၏လူတို့သည်ကြီးစွာသောလုပ်ကြံခြင်းကိုပြု၍ရွေးချယ်သောဣသရေလလူ9 သိန်းလဲသေသဖြင့်ဣသရေလအမျိုးသားတို့သည်ထိုအခါရှုံး၍ယုဒအမျိုးသားတို့သည်ဘိုးဘေးတို့၏ဘုရားသခင်ထာဝရဘုရားကိုခိုလှုံသောကြောင့်နိုင်ကြ၏အဘိယသည်ယေရောဗောင်ကိုလိုက်၍ဗေသလမြို့နှင့်ရွာများယေရှနမြို့နှင့်ရွာများဧဖရိမ်မြို့နှင့်ရွာများတို့ကိုသူ့လက်မှနှုတ်ယူလေ၏အဘိယလက်ထက်ကာလပတ်လုံးယေရောဗောင်သည်နောက်တဖန်ခွန်အားကိုမရပြန်ထာဝရဘုရားဒဏ်ခတ်တော်မူသဖြင့်သေလေ၏အဘိယမူကားခွန်အားတိုးပွား၏မယား14ယောက်တို့ကိုယူ၍သား22ယောက်နှင့်သမီး16ယောက်တို့ကိုမြင်ရ၏အဘိယပြုမှုသောအမှုအရာကျွေးလေသမျှတို့နှင့်ကျင့်သောအကျင့်ပြောသောစကားများတို့သည်ရာဇဝင်နှင့်ဆက်၍ပရောဖက်ဣဒေါစီရင်သောစာ၌ရေးထားလျက်ရှိ၏ခန်းကြီး14အငယ်1မှ8အဘိယသည်ဘိုးဘေးတို့နှင့်အိပ်ပျော်၍ဒါဝိဒ်မြို့၌တင်းကြိုခြင်းကိုခံလေ၏သားတော်အာသသည်ခမည်းတော်အရာ၌နန်းထိုင်၏ထိုမင်းလက်ထက်ပြည်တော်သည်10 နှစ်ပတ်လုံးငြိမ်းချမ်းသာယာ၏အာသမင်းသည်မိမိဘုရားသခင်ထာဝရဘုရားရှေ့တော်၌ကောင်းသောအမှုဖြောင့်မတ်သောအမှုတို့ကိုပြုလေ၏တပါးမျိုးသားဘုရား၏ရစ်ပလင်တို့ကို၎င်းမြင့်သောအရပ်တို့ကို၎င်းပယ်ရှား၏ရုတ်တုဆင်းတုတို့ကိုဖြိုဖျက်၍အာရှရပင်တို့ကိုခုတ်လဲ၏ယူဒလူတို့သည်ဘိုးဘေးတို့၏ဘုရားသခင်ထာဝရဘုရားကိုရှာ၍ပညတ်တရားကိုစောင့်ရှောက်မိအကြောင်းမိန့်တော်မူ၏ယုဒမြို့ရွာအရပ်တို့၌ရှိသောကုန်းနှင့်ရုတ်တုဆင်းတုတို့ကိုပယ်ရှား၍နိုင်ငံတော်ရေးသာယာလျက်ရှိ၏ထိုကာလ၌ငြိမ်သက်သောအခွင့်ကိုထာဝရဘုရားပေးတော်မူသဖြင့်ယုဒပြည်သည်ငြိမ်၍စစ်မှုနှင့်လွတ်သောကြောင့်အာသမင်းသည်တပြည်လုံးတွင်ခိုင်ခံ့သောမြို့တို့ကိုတည်လေ၏ငါတို့သည်ငါတို့၏ဘုရားသခင်ထာဝရဘုရားကိုကြိုးစားရှာ၍ထိုဘုရားသည်အရပ်ရပ်၌ငြိမ်သက်သောအခွင့်ကိုပေးတော်မူသောကြောင့်တပြည်လုံးကိုအစိုးရစဉ်အခါဤမည်သောမြို့တို့ကိုပြုစု၍မြို့ရိုးပြအိုးတကားကလန့်ကျင်တို့ကိုလှုပ်ကြကုန်အံ့ဟုယုဒလူတို့အားမိန့်တော်မူ၏အာသမင်း၌ခိဒုန်နှင့်လှံကိုကင်သောယုဒအမျိုးသူရဲ3 သိန်းဒိုင်းလွှားနှင့်လေးကိုကင်သောဗင်္ယာမိန်အမျိုးသူရဲ2 သိန်း8 သောင်းရှိ၍ထိုသူအပေါင်းတို့သည်ခွန်အားကြီးသောစစ်သူရဲဖြစ်ကြ၏အငယ်9မှ15တပန်ကုရှရှင်ဘုရင်ဇေရသည်စစ်သူရဲတသန်းယထာ300နှင့်တကွချီလာ၍မယေရှမြို့သို့ရောက်သောအခါအာသသည်စီးကြို၍မယေရှမြို့အနားမှဇေပသချိုင်း၌စစ်ပြိုင်ကြ၏အာသသည်မိမိဘုရားသခင်ထာဝရဘုရားအားဟစ်ခေါ်၍အိုထာဝရဘုရားကိုယ်တော်သည်လူများတို့တွင်အားနည်းသောသူကိုကယ်တင်ခြင်းဟံတတ်နိုင်တော်မူသည်ဖြစ်၍အိုအကျွန်ုပ်တို့၏ဘုရားသခင်ထာဝရဘုရားကယ်တင်တော်မူပါအကျွန်ုပ်တို့သည်ကိုယ်တော်ကိုခိုလှုံ၍နာမတော်ကိုအမိပြုလျက်ဤအလုံးရင်းကြီးကိုတိုက်ခြင်းဟံသွားပါ၏အိုထာဝရဘုရားကိုယ်တော်သည်အကျွန်ုပ်တို့၏ဘုရားသခင်ဖြစ်တော်မူ၏လူသည်ကိုယ်တော်ကိုနိုင်သောအခွင့်ရှိစေတော်မူပါနှင့်ဟုဆုတောင်းသည်ဖြစ်၍ထာဝရဘုရားသည်ကုရှလူတို့ကိုအာသနှင့်ယုဒလူတို့ရှေ့မှဒဏ်ခတ်တော်မူသဖြင့်သူတို့သည်ပြေးကြ၏အာသနှင့်သူ၏လူတို့သည်ဂေရမြို့တိုင်အောင်လိုက်သဖြင့်ကုရှလူတို့သည်ပြန်၍မတိုက်ဝံ့သောကြောင့်အရှုံးခံရကြ၏ထာဝရဘုရားနှင့်ဗိုလ်ခြေတော်ရှေ့မှဖျက်ဆီးခြင်းကိုခံရကြ၏ယုဒလူတို့သည်လက်ရဥစ္စာများကိုသိမ်းယူကြ၏ဂေရမြို့ပတ်ဝန်းကျင်မြို့သားတို့သည်ထာဝရဘုရားကိုကြောက်ရွံ့သောစိတ်ရှိသဖြင့်ယုဒလူတို့သည်ထိုမြို့ရှိသမျှတို့ကိုလှုပ်ကြံ၍တိုထားနှင့်သောဗန္ဒာဥစ္စာအများတို့ကိုသိမ်းယူကြ၏တိရစ္ဆာန်တင်းကုပ်များကိုလည်းတိုက်ဖျက်လျက်တိုးနှင့်ကလုတ်အများတို့ကိုသိမ်းယူ၍ယေရုရှလင်မြို့သို့ပြန်သွားကြ၏အခန်းကြီး15အငယ်1မှ9ဘုရားသခင်၏ဝိညာဉ်တော်သည်ဩဒက်သားအာဇရိအပေါ်သို့ရောက်၍အာဇရိသည်အာသမင်းကိုကြိုဆိုခြင်းဟံတွားလျက်အိုအာသမင်းအိုယုဒအမျိုးနှင့်ဗင်္ယာမိန်အမျိုးသားအပေါင်းတို့ငါစကားကိုနားထောင်ကြလော့သင်တို့သည်ထာဝရဘုရားဘက်၌နေလျင်နေစဉ်ကာလထာဝရဘုရားသည်သင်တို့နှင့်အတူရှိတော်မူမည်ထာဝရဘုရားကိုရှာလျင်အတွေ့ခံတော်မူမည်စွန့်လျင်သင်တို့ကိုစွန့်တော်မူမည်ကြာမြင့်သောကာလပတ်လုံးဣသရေလအမျိုး၌မှန်သောဘုရားမရှိဩဝါဒပေးတတ်သောယဇ်ပုရောဟိတ်မရှိတရားလည်းမရှိဘဲနေ၍
ဘေးရောက်သဖြင့်သူတို့သည်ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားထံတော်သို့ပြန်လာ၍ရှာကြသောအခါအတွေ့ခံတော်မူ၏ရှေးကာလ၌ထွက်တော်သူဝင်တော်သူသည်ချမ်းသာမရအတိုင်းတိုင်းအပြည်ပြည်သားအပေါင်းတို့သည်အလွန်ဆင်းရဲခြင်းကိုခံရကြ၏တနိုင်ငံနှင့်တနိုင်ငံတမြို့နှင့်တမြို့ထကြ၍ဘေးအမျိုးမျိုးအားဖြင့်ဘုရားသခင်ဆုံးမတော်မူ၏တင်တို့မူကားအာယူကြလော့လက်အားမလျှော့စေနှင့်တင်တို့ကျင့်သည့်အတိုင်းအကျိုးကိုခံရကြမည်ဟုမြွက်ဆို၏အငယ်ရှိမှ19ထိုစကားနှင့်ပရောဖက်ဩဒ၏အနာဂတ္တိစကားကိုအာသမင်းသည်ကြားသောအခါရဲရင်ချင်းသို့ရောက်၍ယူဒပြည်နှင့်ဗင်္ယာမိန်ပြည်အရပ်ရပ်တို့၌၎င်းဧဖရိမ်တောင်ပေါ်မှတက်ယူသောမြို့တို့၌၎င်းဆက်ဆုပ်ဖွယ်သောအရာရှိသမျှတို့ကိုပယ်ရှား၍ဗိမာန်တော်ဦးရှေ့တွင်ရှိသောထာဝရဘုရား၏ယဇ်ပလ္လင်ကိုပြုပြင်လေ၏ယုဒအမျိုးနှင့်ဗင်္ယာမိန်အမျိုးသားအပေါင်းတို့ကို၎င်းဧဖရိမ်ခရိုင်မနာရှေခရိုင်ရှိမောင်ခရိုင်တဲကထွက်သောတပန်းအမျိုးသားတို့ကို၎င်းစုဝေးစေ၏အာသမင်း၏ဘုရားသခင်ထာဝရဘုရားသည်သူနှင့်အတူရှိတော်မူကြောင်းကိုဣသရေလအမျိုးသားအများတို့သည်သိမြင်လျှင်ထိုမင်းဘက်သို့ဝင်စားကြ၏အာသမင်းနန်းဆန်15နှစ်တတိယလတွင်ယေရုရှလင်မြို့၌စုဝေး၍ဆောင်ခဲ့သောလက်ရဥစ္စာတဲကနွား900သိုး9,000တို့ကိုထာဝရဘုရားအားပူဇော်ကြ၏ဘိုးဘေးတို့၏ဘုရားသခင်ထာဝရဘုရားကိုစိတ်နှလုံးအကျွမ်းမဲ့ရှာပါမည်ဟူ၍၎င်းဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားကိုမရှာသောသူယောက်ျားမိန်းမအကြီးငယ်မည်သည်ကားအသေးတတ်ခြင်းကိုခံရမည်ဟူ၍၎င်းကြွေးကြော်သံတဘိုးနှဲခရာမှုတ်တံနှင့်တကွကြီးသောအတံပံပြုလျက်ထာဝရဘုရားအားကျိန်ဆို၍ဝန်ခံခြင်းပဋိညာဉ်ဖွဲ့ကြ၏ယုဒလူအပေါင်းသည်ထိုသို့ကျိန်ဆိုခြင်းကိုပြုသောအခါဝမ်းမြောက်ကြ၏အကြောင်းမူကားစိတ်နှလုံးအကျွမ်းမဲ့ကျိန်ဆို၍အလိုဆန္ဒအားကြီးသည်နှင့်ထာဝရဘုရားကိုရှာသောကြောင့်အတွေ့ခံတော်မူ၏အရရ၌ညီသက်ခြင်းအခွင့်ကိုပေးတော်မူ၏အာသမင်းကြီး၏အဖွားတော်မာခါသည်အာရှရပင်အောက်မှရုပ်တုကိုလုပ်သောကြောင့်မိဖုရားအရာကိုနှုတ်၍ရုပ်တုကိုဖျက်ဆီးကြော်နင်းပြီးလျှင်ခေဒြုန်ချောင်းနားမှမီးရှို့တော်မူ၏မြင့်သောအရပ်တို့ကိုဣသရေလပြည်၌မပယ်ရှားတော်လဲလက်ထက်တော်ကာလပတ်လုံးအာသစိတ်နှလုံးသည်စုံလင်ခြင်းရှိ၏ခမည်းတော်လှူသောဥစ္စာကိုယ်တိုင်လှူသောဥစ္စာရွှေငွေတန်ဆာများကိုဗိမာန်တော်ထဲသို့သွင်းထားတော်မူ၏နောက်တဖန်နန်းဆန်35နှစ်တိုင်အောင်စစ်တိုက်ခြင်းမရှိ